Mingla Shidon Yeni Game Chipazi, Tino Alungu Pia Kamji Pibazi, Jesu Rajao, John La, Li Yaniti Yoshi Lababi, Sutam Jabasu, Piaki Jesu de Mare, Nias and Ninety Shudumiago, Kamji Pire, the Grinjani Chishudumiago, Kamji Piba E, Internet Line Itaji Kamji Ba, Chishunido, Nia Atanga, Tamabrita Miato, the South Sea Pisiba, Chopura, Tacro, Yojenda Pisiba, the Kishu Nama Apsi, Sutam here, Wing Havare Pia, Ami. ကျွန်တော်မြောက်ပိုင်းဣသရီလဘယင်များကျွန်တော်အဲ့ဒါကိုကျွန်တော်လေ့လာနေပါတယ်အဲ့တော့ကျမ်းစာထဲမှာမြောက်ပိုင်းဣသရီလဘယင်နေနဲ့ပတ်သက်ပြီးတော့ကျွန်တော်လေ့လာနေတာဒီကနေ့ဆိုလေးယောက်မြောက်ဘယင်ထိရောက်ရှိပြီဖြစ်တယ်အဲ့တော့ကျမ်းစာထဲမှာဣသရီလလူမျိုးတွေကိုပထမဆုံးအုပ်ချုပ်ခဲ့တဲ့ဘယင်ကရှောလူဖြစ်တယ်ဒုတိယဘယင်ဒါဝိဒ်တတိယဘယင်ရှောမုန်ရှောမုန်ပြီးတဲ့ခါတိုင်းပြီး
ဘုရင်အပါ20ရှိတယ်ပထမဆုံးဘုရင်ကတော့ယေယောဘောင်ဖြစ်တယ်ဒုတိယဘုရင်ကနာဒတ်ယေယောဘောင်ရဲ့သားဖြစ်တယ်တတိယဘုရင်ကဘာရှာဘာရှာကအဟိယရဲ့သားကျောင်းနာသာမန်လူကနေပြီးတော့သူဘုရင်ဖြစ်လာတယ်ဒါပေမဲ့ဖျက်စကားနာမထောင်တဲ့အခါသူ့ကိုဘုရားကစီရင်ခဲ့တယ်ဆိုတာတွေ့ရတယ်ဒီကနေ့ကျွန်တော်လေးယောက်မြောက်ဘုရင်ပေါ့နော်လေးယောက်မြောက်လေ့လာမဲ့ဘုရင်ကအေလာဖြစ်တယ်အေလာကဘာရှာရဲ့သားဖြစ်တယ်ရှမယံဘာရှာရဲ့သားဖြစ်တယ်အဲ့ဒီအေလာနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီကနေ့ညနေမှာလေ့လာမှာဖြစ်ပါတယ်နံပါတ်၄ဘုရင်သည်အေလာအေလာအဲ့တော့ King Ella နော် King Ella အဲ့တော့ဒီအေလာဆိုတဲ့ဘုရင်နဲ့ပတ်သက်ပြီး300ခန်းကြီး16ကျွန်တော်အငယ်10ကနေပြီးတော့14ထိဖတ်ရင်အဲ့သူကြောင့်ကျွန်တော်တွေ့ရမှာဖြစ်ပါတယ်ကဲတော့ကျွန်တော်အဲ့ဒါလေးကိုခဏလေးဖတ်ကြည့်ရအောင်ယုဒရှင်မြန်အာသနန်းစာ26နှစ်တွင်ဘာရှာသားအေလာသည်တိရဇမြို့၌နေ၍ဣသရေလနိုင်ငံကိုနှစ်နှစ်စိုးစံသည်ရှိတော်အဲ့တော့ကျမ်းစာထဲမှာယုဒဘုရင်ဟိုဘက်မှာအာသเนาะအာသမင်းအာသမင်းဆိုတာကတောင်ပိုင်းယုဒဘုရင်ဖြစ်တယ်သူကဖျက်ကြောက်တဲ့ဘုရင်ဖြစ်တယ်သူကယောဘောင် sorry ယောဘောင်ရဲ့မိဖြစ်တယ်ဒါတောင်ပိုင်းမှာယောဘောင်သားအဘိယသားအာသဟိုဘက်မှာအဲ့တော့အာသအုပ်ချုပ်နေတယ်ယေရုရှလင်မြို့မှာအာသအုပ်ချုပ်နေတဲ့အချိန်မှာဒီမြောက်ပိုင်းမှာအုပ်ချုပ်တဲ့ဘုရင်ကဘာသူလဲဆိုတော့အေလာဖြစ်တယ်အဲ့ဒီအေလာကတဲ့ဒီအာသမင်းနန်းဆန်26နှစ်တွင်ဘာရှာသားအေလာသည်တိရဇမြို့မှာနန်းထိုင်ပြီးဣသရေလနိုင်ငံကိုနှစ်နှစ်စိုးစားအဲ့တော့အခုကျွန်တော်လေ့လာတဲ့အေလာဆိုတဲ့ဘုရင်သည်ဣသရေလတိုင်းပြည်ကိုသူနှစ်နှစ်စိုးစားတယ်ပြောချင်တာတော့နန်းသက်နည်းတယ်လို့ပြောရင်မမှားဘူးဘာကြောင့်နည်းတယ်လဲကဲကျွန်တော်ဆက်ဖတ်ကြည့်မယ်ယထာစီသူရဲ့တပတ်ကိုအုပ်တော်သူအဲ့ဒီအေလာဘရင်ရဲ့ယထာစီသူရဲ့တပတ်ကိုအုပ်ချုပ်တဲ့မိမိဂျွန်ဇီမရီသည်သင်ဖွဲ့၍အေလာသည်တိရဇမြို့တွင်နန်းတော်အုပ်အာဇအီအိမ်၌ရစ်မှုအောင်တောက်လျက်နေစဉ်အခါအဲ့တော့အေလာဆိုတဲ့ဘရင်ကအုပ်ချုပ်ရမယ့်အချိန်မှာမူးနေတာတိုင်းမီကိုအကောင်းဆုံးအကျိုးပြုရမယ့်အချိန်မှာရစ်မှုပြီးအချိန်ကုန်နေတော့သူရဲ့နန်းတော်အုပ်အာဇဆိုတဲ့အိမ်မှာအခုကျွန်တော်လေ့လာတဲ့အီလာမင်းကမူးနေတဲ့အချိန်မှာမူးတာကတော်တော်မူးနေတဲ့အချိန်အဲမူးနေတဲ့အချိန်သူရဲ့တပည့်သူကျွန်ဇီမရီဆိုတာအဲဇီမရီကအီလာမင်းရဲ့ယထာစီသူရဲ့တပတ်ကိုအုပ်ချုပ်ရတဲ့ခေါင်းဆောင်အဲဒီဇီမရီကသင်းဖွဲ့ပြီးဘာလုပ်လဲဇီမရီသည်ဝင်၍ယုဒရှင်မြင်အာသနန်းဆာ28နှစ်တွင်အေလာကိုသေစေခြင်းကလုတ်ကြံ၍နန်းထိုင်လေ။အော်ဒီအေလာမင်းကအုပ်ချုပ်ရမယ့်အချိန်မှာမူးနေတယ်ပြောချင်တာလုတ်ရမယ့်အရာလုတ်တဲ့နာမလုတ်ပဲလုတ်ချင်တာလုတ်တဲ့အခါမှာသူ့ဂျွန်ကသူ့ကိုဝင်လုတ်ချံပြီးဇီမရီလုတ်ကြံခြင်းကြောင့်အေလာသေခဲ့ရတယ်။ဘယ်အိမ်မှာသေခဲ့ရတာလဲ။နန်းတော်အုပ်အာဇအိမ်မှာမူးနေတဲ့အချိန်မှာအသက်ခံမူးနေတဲ့ဘရင်အသက်ခံတယ်ဆိုတော့ဘရင်လည်းသိခါကြတယ်မူးတဲ့အချိန်မှာအသက်ပါတယ်ဘသူကဝင်သိမ်းတာလေဇီမရီကဝင်သိမ်းတာအဲ့အချိန်မှာပဲတဲ့နန်းထိုင်စကဘာရှာမျိုးသားအပေါင်းတို့ကိုသတ်ဤအဲ့ဇီမရီကသူ့ဘရင်အေလာကိုတဲ့
tu lok jan pi lo ai ila ne tat sai ne amyo ri ila ye a phi ba sha daw kana chanu mani ya le la de kha hla chanu de la ke de ba sha so de shin min go phya thakin ga ba byo ke le so lo me myo ri myo de ma tin khwe sa me de myo byin ma tin kaung kin ngat sa me da jaw a khu le zimri so de na di Shimye, Ela ye debe, Zimariga, Ela go tapirane, Eri Ela murigo, Akong shenabi, I Ela api, Basha amu, I amu bound that. Basha ne popoto, though yogja a sweep, puedo yogja te yogumia, machamata. Now, Janarema, Murema de quisame, Murema de Gangan Same, Lu, Pyojin Kane, but also be a yobo. ตุริยะเปียนบาชาน้องนี่จ้ะสัตลีลายเบเบียนนี่ทับโยคันเลยตินจาอู้พญาทခင်ရဲ့စကားသွားပြီဆိုဖျားပြောရဲ့စကားအခုဇီမရီယာဘာလို့လဲသူ့ဘယင်အီလာအပြင်သူ့ဘယင်ရဲ့အဖေဘာရှာအမျိုးတွေဟိုပါအကုန်တတ်အကုန်ရှင်းလာကျွန်တော်ဘာလို့ရေးထားတယ်တယောက်ကိုမှချမ်းမထားဘူးဒါဖျားဒီဘာရှာကိုအကြောင်းပြပြီးပရောဖက်ယေဟူအားဖြင့်မိန်တော်မူသောစကားတော်နဲ့ညီ Zimari di Basha Muda Baunugu Pyasi. Prophet Yehune Eri Basha Mu Chudin Byovida. Minu Muri Murema de Kuisame Mubima de Kongin Asame. Eri Prophet Hi Yehune Pyadgin Pyore Zaga Zimri Letama Dobizone. Zimri a Basha Mu Alon that Ila Mu Alon that Achamuga Basha Neta Ila Rudi. Shemien Basha O Tuta Shemien Ilao. တိသားဖားတွေဟာတဲ့ကိုယ်တိုင်ပြမသောပြင်းထင်ဣသရီလမျိုးကိုလည်းပြမစီသောအပြစ်အပြစ်၎င်းမိစ္ဆာဒိဋ္ဌိအပြစ်၎င်းဣသရီလမျိုးဤဘုရားသခင်ထောက်ပြရအမျက်တော်ကိုနှိုးစော်သောအကြောင်းဒီဘာရှာကိုသူသားအီလာကိုကိုယ်တိုင်လည်းပြမတယ်မိစ္ဆာဒိဋ္ဌိဘုရားသခင်မနစ်သက်တဲ့အရာအကုန်လုံးသူတို့လုပ်ခဲ့ อิตรยาบิลูမျိုးကိုလည်းဘုရားနဲ့ဝေးအောင်သူတို့လုပ်ပြတယ်ဒါကြောင့်ဘုရားအမျက်တော်နှိုးစော်ပြီးသူတို့သားဖတ်စီရင်ခြင်းပါဖြစ်လေခံရတယ်နောက်ဒီနေ့ကျွန်တော်တို့ကဘုရားအမျက်တော်နှိုးစော်တာထက်ဘုရားရဲ့စိတ်တော်တွေ့အောင်နေရမယ်ဆိုတာကိုတမန်ကျမ်းစာတွန်းအားပေးတယ်ဟုတ်ကျွန်တော်လေ့လာတဲ့ဘုရင်၄ပါးလုံးရေရောပေါင်းစိုးတယ်ဟဟလာဒုတိယဘုရင်နာဒတ်စိုးတယ် တရားဘုရင်ဘာရှာဆိုးတယ်စရုဒ္ဓဘုရင်အီလာဆိုးတယ်အခုကျွန်တော်လေးအောင်လေးလာတာလေးအောင်လုံးဆိုးတယ်တော့ဒီမြောက်ပိုင်းဘုရင်တွေမှာကောင်းတာဆိုတာကတင်လေးလာရင်တည်းတွေ့ရလိမ့်မယ်မရှိသလောက်ကိုဖြစ်နေတာဒီရောပေါင်းလဲဆိုးလို့စီရင်ခါနဲ့နာဒတ်လဲဆိုးလို့စီရင်ခါနဲ့ဘာရှာလဲဆိုးလို့စီရင်ခါနဲ့ဘာရှာသားအီလာလေ Tu John Zimaria tempo vi tapi si yin kan ya de. Ba jaung ne. Phaya thabo na ma le be. Phaya thabo ne atat ma shin be. Tu ru sik chai tu ru thabo ne atat shin. Daw ni ni chan ru ga phaya thabo ne atat shin na la, tin sik chai atat shin ma la. Phaya amyat daw su sha zi du la, phaya ye myet na daw go phu twi daw du la. Phaya go Amya tossi dula, payaye gaunji can you medula, says a Demaro through tapari, a gong shenka, ilale the cane, tu pi bashale the cane, baduasi and ale, zimaria one thing. Bajone, payat came a check that looked at pi, payamanitha de a yari go, either ilalumuri, look on the ton a big. Then on the daddy. စီရင်ခံတယ်။နောက်ကျန်းစာနောက်ဆုံးဘလို့ရေးလဲအီလာပြုတ်မှုတော့အမှုရကျွင်းလီသမ्या တို့ဒီအီသရီလာရာဇဝင်၌ရေးထားလျက်ရှိတယ်။အီလာပြုတ်မှုသမ्याကိုရာဇဝင်မှာရေးထားတာပဲရှိတာ။ဒါပေမဲ့ပြုတ်သမ्या အစိုးရကြီးပဲ။သေးတာတော့ဘလို့သေးလဲသူ့နန်းတော်အုတ်အိမ်မှာမူးနေတဲ့ချိန်အသက်ခံ။နောက်ကျန်းစာမှာငမူးဘရင်ဆိုတာဘာတူလဲအီလာပဲ။မူးတယ်မူးတဲ့ချိန်မှာအသက်ခံ။ Down, look, then I'm a little bit, look, Chenari, look, there, come up, a pile,
နတ်နဲ့ပဲနန်းဆာမီအသိဆုံးနဲ့သိရတယ်ဘယ်သူကလောက်ကြတာလဲသူတပည့်ဇီမရီယာသူလောက်ကြတာအဲဒီဇီမရီလဲသူ့ဆရာကိုသူဒီလိုပုံကံနဲ့ကြောင့်သူ့လက်ထက်မှာလဲဘာဖြစ်တယ်လဲလာမယ့်တနင်္လာနေ့ညနေ3နာရီခွဲမှာကျွန်တော်တို့စက်ပြီးလေ့လာပေါ်မှာဖြစ်တယ်နောက်ဒီကနေ့အီလာနဲ့ပတ်သက်ပြီးအနှစ်ချုပ်အချက်ကလေး၃ချက်ကျော်ပြောပြီးနေကုန်းချုပ်ချင်တယ်ဒါပေမဲ့ဒီပရမတ်ချက်ကတော့
then I'm a low bell, low chenda, look at it, but you should. Low chenda, look at a job, do go le payaga, see and get up. Namane, do the chaga, tayam a saume, payam a chaube, nando o aza ema moo on flout at a job, John Zimmery yet, then poor look genuine kaya. Tayale masau, payale machaude, elas river yinga. Tu nando o aza ima muni reche mavavile, tu cho zimari e tempo e luchane, kaya piogena, jute yapiasidor. Tini loga ma tayale masau, payale machaude duga, jute yapiasidere. Piamiome. Tayale masau, payale machaude duga, jute yapiasidere. Payago, chow, tayago, sound, no capatone, tuare duga, mammyon limbe, yok de ye, chimio chen kayat. Tachon of Joris Gamo, no capato of Joris Gabshit. D. Elar or Yogi of Yasidor, well, Payam Jabu, Payam song. Number though, Dedia Chaga, Pagin Basha ah. Rafa ye who up him, pure those agamia, elabian, let a night to a piece of. Elae api bashago, prophet ye who up your yaki of yore. Minu muri see and come. Eddie zaga, ela let him on the abuse on eh? Two pi basha mute a mule longo, zimri at the door. Now the other king up yoin, pure it, I get it. Malue. Digni, lose a gal loeted, mystery. Lugadi pjetted. Luga kuni melu, pure we meted. Luga pi me lu pio bi jo do hatet. Dame paya de ke ya gadi ti de misui. Pi me su pi de. Nen ne li ma malu e do a tu lu bi de. Tao ni ni chenu paya u mion le misui. Paya de ke nga lu bi nai ne shem shet. Tao ni ni ilaha paya u mion le ne kama loka ne tuare ka loka ye sui zau muri ga yudi a biasi bi ataba sosho yare. Down in the general theta, general bagu chigale. E lagaro, payagu, machive, logagu, chibi, mujure kama, so show yare. Down in the general theta, nugwa dogu, miamia, sisi, chishulie, to piae, gaumia, jango, wankale, attention though to miam chipazi, lo api, now so pipiali, kupiovi, nigon chokchamar. The caroan and munitio, gama noamar. Come on, I got a mini chat worry. I came up in Lampia Plegadu, Tavare. That no Nangama, no? American Nangama. Allah, demon me up. Come on. Mini chatoro, Lampia Plegadu, Tar. Tavi likes him down it. The likes him be like. I came up in the plague of me. Can mini ramamula. I came up in the muse me and Lampia Plegucci, mini ramine. Ha, or Lampia play and me, Volupia Mona. Show Mamiano Mona. Shame on yellow mama. But the initial bauji, Ali, says I. American Angamala, meaning yer, dagabaya, that much, meaning yer, saying twat. The man Ludi ga Eddie yauji, dad. Eddie yama, don't they move up your visa, a teacher. The man at all, machi, the playguji, believe my machine and lay little looter. But the initial rule of bauji, Ali. Loga ujida, damu paya ujida. Paya a ligu saunala. Damu paya the kin, netta on at the shamala. Dajaru senjabu today. Dinijo yungi bare? Chishuni rechadon yugo monwamia, paya netta on the shinne mail, yungi de. Bawama, ila sure, bayeha, payama netta de ya, lomi de gama. Yudia song shone. Dinijo ruji yama. Paya ye, mianaro. Paya ye tamatare yari. Paya be the nukapatogu nis in chishubi. Shaulanye. The maya dida maya.
နိုင်တာရတဲ့လျက်နဲ့မရသေးတဲ့အရာတွေအားလုံးကိုဘုရားသခင်ကပြင်ဆင်ပေးနိုင်တယ်။နောက်ဒီကနေ့အီလာဘရင်ကဲ့သို့အသက်မရှင်ပဲဘုရားရဲ့နှုတ်ကပတ်တော်စကားတိုင်းအသက်ရှင်လျက်ဘုရားကိုစိတ်စိတ်ကြည်ရှုလျက်ရှောက်လန်းကြပါစို့လို့အားပေးရင်းနေကုန်ချုပ်လို့ပါတယ်။ကျမ်းစာသူရောက်ချင်းစီတိုင်းဘုရားသခင်သာ၍ကောင်းချီးပေးပါစေ။ God bless you all. ကျွန်တော်ချင်းညာစရာကတော့ကျွန်တော်ဖန်တနေ့ကနေ့မြန်မာစံတော်ချိန်ညနေ10:00တိတိမှာနှစ်ဖန်9ရက်6လ2000နဲ့22ခုနှစ်မြန်မာစံတော်ချိန်နဲ့10နာရီတိတိမှာကျွတ်ကျွတ်ရင်ယုံကြည်ခြင်းနဲ့ချင်းသင်းတော်ရဲ့ဒီပိစ်ကနေပဲကျွန်တော်တနေ့ကနေဝတ်ပြုကိုးကွယ်ခြင်းနဲ့ဘုရားမင်္ဂလာကိုအွန်လိုင်းကနေပဲကျွန်တော်ပြုလုပ်မှာဖြစ်ပါတယ်ကျွန်တော်စနေနေ့ဆိုရင်တော့နနက်အာယုံဦး6ခွဲ9ခွဲအတွင်းမှာပြုလုပ်ပြီးတော့ဘုရားမင်္ဂလာပြီးပါတယ်အသင်းတော်မှာပဲစန်ဒေးဆိုရင်တော့ကျွန်တော်အွန်လိုင်းကပဲပြုလုပ်ပါတယ်ဒါကြောင့်နှစ်ဖန်သည်6လပိုင်းဂျွန်လရဲ့ပထမဆုံးတနင်္ဂနွေနေ့ဖြစ်တဲ့ကြောင့်မိမိရဲ့အိမ်မှာပွဲတော်မင်္ဂလာများမုံနေစပြည့်များချွတ်တင်ပြင်ဆင်ထားပေးဖို့ရန်တို့ကကျွန်တော်အထူးပဲဖော်ပြလိုပါတယ်ဆယ်နိုင်တိတိမှာကျွန်တော်ပြန်လည်တွေ့ဆုံမှာဖြစ်တယ်နောက်ပါဝင်ကမဲ့နောက်ဘက်တော်က3 types of people လူ3မျိုး3စားနဲ့ပတ်သက်ပြီးတော့ကျွန်တော်လေ့လာမှာဖြစ်တယ်ကျွန်တော်ပဲဓမ္မဒေသနာဝင်ကမှာဖြစ်တယ်နောက်ပါနနက်9နိုင်ရက်နေ့ဆယ်နိုင်အတွဲမှာကျွန်တော်ဦးနှောသင်းတော်ရဲ့ page မှာနောက်ဘက်တော်ဝင်ကမှာဖြစ်ပြီးကျွန်တော်သင်းတော်ရဲ့ page မှာတော့နနက်10နိုင်တိတိမှာဝင်ငါမှာဖြစ်တယ်ကျွန်တော်အားလုံးကိုနှွေးထွေးစွာချူဆူတယ်နနက်10နာရီမှာကျွန်တော်ပြန်လည်တွေ့ဆုံမှာဖြစ်တယ်မုံနေစပီးများအိမ်မှာပြင်ဆင်ထားပြီးဖို့ရန်တော့ဖော်ပြလိုပါတယ်ကြည့်ရှုခွန်အားယူနေတဲ့ဓမ္မပရိသတ်အားလုံးကိုဖျားသခင်သာပြီးကောင်းချီးပေးပါစေ God bless you all ဆုတောင်းကြပါစို့ဖျားသခင်ယေရှုတင်နေကြည့်ရှုသူအားလုံးရဲ့နှလုံးသားမှာနှုတ်ကပတ်တော်မြင့်ဆွဲစေပါတိဆောက်ဆရာဖြစ်စေပါဖျားရဲ့လက်တော်ဆောင်ထိန်ပါဖျားသခင်သတ်မှတ်တဲ့အရာကိုလွဲလျက်အီလီယာအီလာဆိုတဲ့ဘုရင်အသက်ရှင်တဲ့အခါယုတ်တိရပျက်စီးရတယ်။ဒီနေ့နှုတ်ကပတ်တော်ကိုနေ့တိုင်းနားထောင်ရယုတ်တိခန့်ညားနဲ့ကြည့်ရှုတဲ့ဓမ္မပရိသတ်အားလုံးပေါ်သို့ယုတ်တိရကောင်းကြီးကျွယ်ဝခြင်းနဲ့ပည့်ရတော်မူပါ။ဒီနေ့ကြားရတဲ့တရားစကားနှလုံးသားမှာမြင့်ဆွဲစေပါ။အထူးသဖြင့်ဒီနေ့မွနီချောက်တဲ့ဒေါက်တာခရစ်စတဘယ်ဖိုလူကိုကောင်းကြီးပေးပါရယ်။ဆရာမကိုတာ၍မှုရမျက်မှာအသုံးပြုလျက်တာ၍ဘုရားရဲ့လက်တော်ချီးမြှောက်လျက်ကောင်းကြီးပေးပါသူတို့ကျွန်တော်မွန်းနေ့ရှင်များနာမည်မဖော်ပြပေမဲ့မွန်းနေ့ရှင်အားလုံးကိုကောင်းချီးပေးပါ၏သူတို့မနေ့ကမွန်းနေ့ကြောက်တဲ့ဂျိုးဇက်ဖ်အောင်ကျော်စောကောင်းချီးပေးပါဤသားရဲ့သက်တာမွန်းနေ့ရှင်ရဲ့နေ့ရက်စတိုင်းမှာသခင်ခရုဏာကောင်းချီးတက်ရောက်စေပါအထူးသဖြင့်ဖခင်မင်္ဂလာနှင့်ပါလေကြောက်ရွံ့သောသူများမှဆအားလုံးကိုကောင်းချီးပေးပါရယ်ယေရှုအဘွယ်မြတ်တာတော်တိုး၍ခံစားရစေပါဘုန်းတော်ဝန်စားတဲ့သာဆောအော်လန်ဒိုပေါ်တို့ကျွန်တော်အလွန်တရာမှစိတ်မကောင်းဖြစ်ရပါ၏ကျရှိတဲ့ဖခင်မိခင်မိသားစုတို့နှစ်သိမ့်မှုခွန်အားပေးပါမိသားစုရဲ့လိုအပ်ချက်ကိုဖခင်ဖြည့်ဆည်းပေးပါဆရာဂျွန်ဆန်ရဲ့ဇနီးတဲ့ဘုန်းတော်ဝင်စားတာမနေ့ကဇာပနာအောင်မြင်စွာပြီးဆုံးသလိုကျရှိတဲ့ဆရာဂျွန်ဆန်နဲ့မိသားစုများနှစ်သိမ့်မှုပေးပါကျွန်တော်မေမဖော်ပြပေမဲ့ဘုန်းတော်ဝင်စားတဲ့သူတွေအားလုံးရဲ့နှစ်သိမ့်မိသားစုတီးတီးမှနှစ်သိမ့်မှုခွန်အားကိုရှင်ထံတော်ပါမှတက်ရောက်စေပါတဘာဝဘေးဒဏ်ဖောက်ပြန်ခြင်းတွေဖယ်ရှားပါမူကြီးခြင်းရည်ကြီးခြင်းဖယ်ရှားပါမိုးကိုရွာစီလျက်မုန်တိုင်းနေကင်းဝေးစီပါတချို့နေရာတွေမှာရေချီးနေတဲ့နေရာတွေရေလျော့ချစီပါစာဝတ်နေကြီးခက်ခဲနေတဲ့သူတွေပြေးလေစီပါတောကဒုက္ခရောက်နေတဲ့သူတွေလွတ်မြောက်စီပါကိုရော့လက်တော်စောင့်ထိန်ပါသူသဖြင့်ဒီကနေ့ကိုရော့ဖတ်ဖျားသခင်မဒေါ်နီနီဝင်းရဲ့မိခင်အန်တီတော်ချူချူဝင်းဘုန်းတော်ဝင်စားတာတစ်နှစ်ပြည့်ပါဤအောင်မြင်သတိရသောမိသားစုဒေါ်နီနီဝင်းနဲ့မိသားစုပေါ်နှစ်သိမ့်မှုပေးပါအထူးသဖြင့်ဒေါ်အေးငိမ့်နဲ့တကွာမိသားစုများတာ၍ကောင်းချီးပေးပါကိုရီးယားကညကောင်းကြီးအားလုံးပေါ်တက်ရောက်စေပါ online ကနေဆူတောင်းချက်တင်ပြသောသူတွေအားလုံးဆူတောင်းသာနားညောင်းတဲ့မြန်မာပြည်နဲ့ကမ္ဘာကြီးကိုကောင်းချီးပေးပါ truth be အဖဖျားစီဒီနဲ့ပတ်သက်ပြီးတော့ grow truth be 73စီဒီ grow ဒီဈေးနှုန်းတွေရော့ချစီလျက်တိုက်သူပြည်သားတွေအတွက်တင့်တင့်လျောက်ပတ်တဲ့ဈေးနှုန်းတွေတကွာအဖဖျားအားလုံးစားသုံးကုန်မှစအားလုံးဈေးနှုန်းတွေတတ်တာခြင်းတွေတကွာမြတ်မပြည်သူပြည်သားအလုံးတော်ဝမ်းမြောက်ခြင်းနဲ့ကောင်းချီးပေးပါတရားမျှတခြင်းရဲ့ကောင်းချီးသည်တရားမျှတခြင်းရဲ့အရှင်သည်ကိုတော်ဖြစ်သောကြောင့်ကိုရရှင်ထံတော်ပါမှဂိယူနာကောင်းချီးတက်ရောက်စေပါကာမောင်သူမိရထားမောင်သူစပိန်မောင်သူစိုက်ကယ်မောင်သူမော်တော်ကားမောင်သူကရောလီယံမောင်သူစသဖြင့်ယင်မောင်သူတည်တည်တော်ဘေးဥပါဂေဝေးစေပါကိုရရဲ့ဂိယူနာကောင်းချီးတက်ရောက်စေလျက်ယောဂါရှိနေတဲ့သူတွေလွတ်မြောက်စေပါကြည့်ရှုနေတဲ့အဖိုးဖွားအဖေမေတော်ဦးလေးညီကိုမောင်မအားလုံးကောင်းချီးပေးလျက်မိသားစုသီးသီးရဲ့လိုအပ်ချက်ကိုကိုရောကာလအစမြဲဆောင်ထိန်ပါမိကြောင်းခမိတော်သားတော်သရှင်တော်ဘုညံတော်သုံးပါးသူဖျားထံတော်ပါမ
ပြဝဆောင်နေတဲ့ကောင်းကြီးသည်ကျေးဇူးတော်မှာပရိသတ်များနဲ့သက်ဆိုင်သူရင်းသူရင်းသားများအားလုံးဘောတော့ကာလဆင်းမြဲတက်ရောက်ပြီးရှိနေပါစီတော့အာမင်ကျေးဇူးတင်ပါတယ်ကျေးဇူးသူအားလုံးကိုဖျားကောင်းကြီးပေးပါစီကျွန်တော်ထပ်မံဖြည့်ဆွတ်ခြင်းညာစရာကဒီကနေ့ညလေးရက်6လနှစ်2022ဒီကနေ့ညခုနိုင်ခွဲမှာအညာ၈နိုင်တိတိမှာပြီးတော့ကိုချမ်းသာဆုတောင်းစီစဉ်တိုင်းကျွန်တော်ကတော့ဝင်ခဲ့မှာဖြစ်
suit down, Billy, a shivare, Pia Kamji Bibazi. God bless you all.